ရှိရဲ့ခုနှစ်လ2008ခုနှစ်ကျမတို့ဗီဒမာဂုံတူဆောင်ဒုတိယစင်ရုပ်ပိုင်းမှာစာမျက်နှာ95စာမျက်နှာ95မှာကျမတို့မနေ့တော့ကဟရိယဝတ္ထုရုပ်ရှိချောင်းသိနိုင်ပုံမှာသဘာဝယုတ်တိနဲ့ပတ်သက်ပြီးလေ့လာခဲ့တယ်လေ့လာခဲ့တဲ့နေရာမှာအခုကျမတို့ဒီမှာနည်းနည်းလေးပြန်ကြည့်အောင်နော်ထိုနိဗ္ဗာန်ယုတ်တို့တွင်ဆိုတဲ့အပိုက်ကလေးကစကြည့်အောင်သူနိဗ္ဗာန်ယုတ်တို့တွင်စကုဝိတုစသည်တို့သည်ဆိုတဲ့နေရာမှာကျမစကုဝိတုစသည်တို့ဆိုအောင်ကျမလိုင်းတားခဲ့ခိုင်းနေအဲ့ဒီမှာပတာရယုတ်၅ပါးလို့ရေးခိုက်ခိုင်းနေဟုတ်ပြီနော်စကုဝိတုစသည်တို့သည်စကုဝိညာဉ်စသည်တို့ဤမြည်ရာဖြစ်သောကြောင့်ဖြစ်နေတဲ့အတွေ့အကြောင်းအခုစကုဝိညာဏဓာတ်ဟာလားမနော sorry မနောဓာတ်နဲ့မနောဝိညာဏဓာတ်နှစ်ပါးသည်အဲ့ဒီစကုဝိတုဆိုတဲ့ပတာရယုတ်၅ပါးမှာမှီလို့မရတော့ဘူး။ तू ကမှီလို့ရတဲ့နိဗ္ဗာန်ယုတ်တွေကိုလိုက်ရှာတာ။နိဗ္ဗာန်ယုတ်ကတကယ်ရှိတာ18ပါး။18ပါးတဲကဥပါဒါလို့မှီလို့ရတာဒီ14ပါး။မာဘိုးယုတ်4ပါးကိုထည့်မစင်စားတော့ဘူး။မာလို့လဲဆိုရင်မာဘိုးယုတ်4ပါးဆိုတာယုတ်အပေါင်းရဲ့အမိခံ။အခုကျမတို့လေးလာနေတာမနောဓာတ်ဆိုတဲ့စိတ်ရဲ့မနောဝိညာဏဓာတ်ဆိုတဲ့စိတ်တို့ရဲ့မှီရာယုတ်ကိုရှာခိုင်းတာ။ဟုတ်ပြီတော့ဒါကြောင့်အခုကျမတို့ကမနောဓာတ်နဲ့မနောဝိညာဏဓာတ်နှစ်ပါးတို့သည်ဆိုပြီးတော့အပေါ်စာကြောင်းမှာကြည့်တဲ့နေရာမှာနိဗ္ဗာန်ယုတ်ဖြစ်သောဥပါဒါယုတ်များကိုမှီ၍ဖြစ်ရပါလေဆိုတဲ့ကနိဗ္ဗာန်ယုတ်ပေါင်းသည်18ပါး18ပါးထဲမှာမဟာဘုတ်က4ပါးဆိုရင်ဥပါဒါသည်14ပါးစာကြည့်အောင်ပြန်ပြောနေတာဒါဆိုရင်မနောဓာတ်မနောဝိညာဏဓာတ်နှစ်ပါးတို့သည်နိဗ္ဗာန်ယုတ်ထဲကဥပါဒါယုတ်ကိုမှီပြီးဖြစ်ရမယ်ဥပါဒါယုတ်14ပါးမှာဘယ်ယုတ်ကိုမှီမလဲလို့လိုက်ရှာတာရှာလိုက်တဲ့အချိန်မှာမဟာဘုတ်ကိုဖယ်လိုက်တော့ပတာရယုတ်5ပါးကစတာပေါ့ဒါဆိုရင်ပတာရယုတ်5ပါးဆိုတဲ့စကုဝိတုအစရှိတဲ့ပတာရယုတ်5ပါးတို့သည်စကုဝိညာဉ်စသည်ဆိုစကုဝိညာဏဓာတ်တို့ရဲ့မှီရာဖြစ်နေတဲ့အတွေ့အကြောင်းမနောဓာတ်နဲ့မနောဝိညာဏဓာတ်နှစ်ပါးသည်အခုပတာကအစရှိတဲ့ဝိတုယုတ်5ပါးကိုမှီ၍မဖြစ်ကုန်ဆို5ကိုပယ်လိုက်ပြီ4ကလည်းပယ်ထားပြီဆို5ပြီးလို့ရှိရင်4လာမယ်ဟုတ်လား4ကဘာလဲလို့ပြောတော့ရူပယုံရယ်တတယုံရယ်ခန္ဓာယုံရယ်ရတယုံရယ်ဆိုတဲ့ဂောစရဟုတ်လားအဲ့ဒီဂောစရယုတ်ကိုကျမတို့ကကြည့်ပြန်တော့လေဒီဂောစရယုတ်တွေကိုကြည့်တဲ့အခါမှာရူပယုံစသည်တို့သည်ဆိုတာကျမကလိုင်းတားခဲ့ခိုင်းပြီးတော့အဲ့ဒီမှာကျမကဂောစရယုတ်4ပါးလို့ကျမတို့ရေးပေးလိုက်တယ်ဟုတ်ပါလားဂောစရယုတ်4ပါးဆိုတော့ရူပရေတတရေခန္ဓာရေရတ္တရေလို့ကျမတို့ကရေးထားတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့အခုကျမတို့တီဃာရှင်းတန်းစာအုပ်မှာကကြတော့သူ့အကျော်လေးကပုံစံတစ်မျိုးလေးဖြစ်နေလို့ဒါလေးကိုကျမနည်းနည်းလေးဓမ္မမေရှေတို့ဒီလိုလဲကြည့်လို့ရတယ်ဒီလိုလဲကြည့်လို့ရတယ်ဆိုတာပြောခဲ့ခြင်းလို့နော်ခဏလေးအဲ့ဒါလေးကိုနည်းနည်းပြောမယ်ဒီမှာသူယူထားတာလေးကကြတော့ရူပရေတတ္တရေခန္ဓာရေရတ္တရေဆိုကျမတို့ကကိုယ့်ရဲ့တယုတ်နီးနဲ့ယူသွားတော့လေးပြီးတော့ငါးလေးယူသွားတယ်အဲ့ဒီထဲမှာတို့ကဘာဘာထည့်လဲဆိုရင်တီကာရှင်းနဲ့မှကြတော့ဩဇာပါထည့်လိုက်တယ်ဟုတ်လားဩဇာပါထည့်လိုက်တဲ့အတွက်ကြောင့်ဘယ်နှစ်ပါးဖြစ်သွားလဲဆိုငါးပါးဖြစ်သွားတယ်ဓမ္မမေစီတို့တီကာရှင်းနဲ့ဘယ်သူမှမပါပါဘူးเนาะဒီနေ့လည်းမလိုအပ်ဘူးဆိုတော့လေကျမတို့စာမျက်နှာ154လို့မှတ်ထားလိုက်စာမျက်နှာ154ရဲ့ဟိုးအောင်ဆုံးပု္ပ္ပစာအောင်ဆုံးပု္ပ္ပစာမှာသူရေးထားတဲ့ပုံစံကရူပတ္တဂန္ဓရတ္တနဲ့ဩဇဆိုပြီးတော့၅ပါးကောက်လိုက်တယ်။ခုကျမတို့ကတော့ကိုယ်ဇယားနဲ့ကိုကြည့်ထားတဲ့အတွေ့အကြောင်း4 5လေးနဲ့တိနဲ့ကြည့်သွားတာ။နော်အဲ့ဒီပုံစံလေးနဲ့ကျမပြောသွားတဲ့အတွေ့အကြောင်းအဲ့ဒီနေရာမှာဟာလာဒါလေးကိုနည်းနည်းလေးကျမအားလုံးမြင်အောင်တစ်ခေါက်ပြန်ရှင်းမယ်တမမေးရှင်းမယ်။ဒါလေးနည်းနည်းပြောသွားမယ်။အဲ့ဒီလိုကြည့်လိုက်ရင်ဩဇာနဲ့ပတ်သက်တာထည့်ပြစရာမလိုတော့အခုကျမတို့ကအခုစာအုပ်စဉ်းစားနေတာဟာလားစိတ်စေတသိက်ဆိုတဲ့နန်တို့ရဲ့မိရာအကြောင်းကိုကြည့်မှာစိတ်စေတသိက်နန်ဆိုတော့ခေါင်းဆောင်စိတ်ကိုပြောရင်လုံလောက်နေပြီပေါ့အဲ့တော့စိတ်တွေက89121ကိုအခုကြည့်မှာကဝိညာဏဓာတ်နဲ့ကြည့်မယ်ဆိုတော့စကုဝိညာဏဓာတ်စကုဝိညာဏဓာတ်လို့ပြောရင်စကုဝိညာဉ်တွေဟုတ်ပါလားအဲ့တော့သကုဝိညာဏဓာတ်ဆိုတော့သကုဝိညာဉ်တွေကနေပြီးတော့ကျမတို့သောတာဂါနဇိန်ဝါကာယအထိကြည့်လိုက်တော့
Kaya Vinyana Dati Soro, Diniya Ma Jamaru Jilede Kama, Dadi Pisa Vinyana Dati Soro. Pisa Vinyana Dati Soro, Biole Lushi, Besi Lelu Bioi, Dwi Pisa Vinyin, Tese Bidwavi. Hobino, Dwi Pisa Vinyin, Tese Bidwavi, Soi, Jamaru Sebiro Jimaga, Janet Sadio Jamaru Jimmy. Janet Sago Jimmy, Soi, Diniya Ma Dibegave, Jilai Dome. มโนธะมโนธะก็3ပါးရှိမယ်ဒါပြီးသွားပြီဆိုရင်မနောဝိညာဏธะမနောဝိညာဏธรรมတဲ့မှာအခုမိယာယုတ်နဲ့ယုတ်ပိုင်းကိုတင်းတဲ့အတွက်ကြောင့်မနောဝိညာဏธะဒီတကယ်ရှိမှာတော့ခုနှစ်ဆယ်နဲ့6ပါးခုနှစ်ဆယ်6ပါးတွေကအရူပဝိသေသိ4ပါးကဝိတုယုတ်ကိုမမြင်ဘူးဒါဆိုရင်ကျမတို့ကဖယ်လိုက်ရင် မနောဝိညာဏတ္တိခုနှစ်ဆယ်နှစ်ပါအဲ့တော့ကျမတို့ကစိတ်စေတသိက်တို့ရဲ့မိယာယုတ်အနေနဲ့ကြည့်ကြမယ်ဆိုတော့ဝိတုယုတ်တွေကိုကျမတို့ကစဉ်းစားမယ်ဒါကနန္တရားဒါကယုတ်တရားအဲ့ဒီမှာမှယုတ်တွေကိုကျမတို့ကကြည့်တဲ့အခါမှာမဟာဘုတ်ယုတ်၄ပါးဟုတ်လားကျမတို့နိဗ္ဗာန်ယုတ်၁၈ပါးနိဗ္ဗာန်ယုတ်၁၈ပါးထဲမှာဆိုရင်မဟာဘုတ်ယုတ်က၄ပါးရှိမယ် ဥပါဒာယုတ်ကစလေးပါရှိတဲ့ထင်ရမှာမဟာဘုတ်ဆိုတာဥပါဒာယုတ်တို့ရဲ့မိယာဒါကြောင့်အခုကျမတို့ကမဟာဘုတ်ကိုဖယ်လိုက်ပြီဖယ်လိုက်တဲ့အတွဲကြောင့်ဥပါဒာယုတ်စလေးပါကိုကြည့်ရမယ်ဒါကြောင့်စိတ်စေတသိက်နန္တရားတို့ရဲ့မိယာအကြောင်းကိုစဉ်းစားမယ်ဆိုတော့ဥပါဒာယုတ်စလေးပါဒါကြောင့်နိဗ္ဗာန်ယုတ်ဆိုတဲ့ယုတ်အစစ် 17ပါးတည်းကမဟာဘုတ်ယုတ်4ပါးဆိုတာဥပါဒာယုတ်တို့ရဲ့မိယာအခုဥစ္စာစိတ်စေတသိက်နန္တရားတို့ရဲ့မိယာကိုကြည့်ရမှာဆိုမဟာဘုတ်ကိုရွေးလို့မရတော့ဥပါဒာယုတ်14ပါးကိုကြည့်ရတယ်ဒါဆိုရင်နိဗ္ဗာန်ယုတ်ဖြစ်တဲ့ဥပါဒာယုတ်14ပါးကိုစဉ်းစားမယ်ဆိုတော့နိဗ္ဗာန်ယုတ်က18ပါးမှာမဟာဘုတ်ယုတ်4ပါးကိုဖယ်ထုတ်လိုက်ပြီဆိုရင်ဥပါဒာယုတ်14ပါးကိုကြည့်တော့၄၅၄နှစ်တိ တိဆိုပြီးကျမတို့ကကိုယ်သိနေနဲ့ကိုယ်ဇယားနေနဲ့သင်သွားတာသင်သွားတဲ့အခါမှာငါးဆိုတာကပတာဒါယုံ၅ပါး၄ဆိုတာကဂောစရယုံ၄ပါးဆိုတော့အဲ့ဒီ၄ဒီဘာလဲလို့ကြည့်လိုက်တော့ဒီထဲမှာပါမှာရူပါယုံဆိုတဲ့ဝဏ္ဏပါမယ်တတ္တာယုံပါမယ်ဂန္ဓာယုံပါမယ်ရတ္တာယုံပါမယ်ဒါဒီ၄ကိစ္စ ပြီးဒီနေ့လို့ပြောရင်ဘာဝါယုံနှစ်ပါးဒီတိကဟရိယယုံနောက်တိကဇီဝိတယုံနောက်တိကဩဇာယုံဒါဆိုရင်အခုစိတ်စေတသိက်နန္တရားတို့ရဲ့မိယာလို့ပြောတဲ့အတွဲကြောင့်နိဗ္ဗာန်ဆိုတဲ့ဥပါရယုံ14ပါးရဲ့ရှာတဲ့အခါမှာဒီပတာရယုံ၅ပါးသည်ပိစဝိညာဏတ္တတို့ရဲ့ မိယာလာဖြစ်သွားပြီဆိုတဲ့အတွက်ကြောင့်သူ့ကိုစဉ်းစားလို့မရတော့ဒါတစ်ချက်ပြီးသွားပြီတခါဂောစရယုတ်၄ပါးတဲကရူပတ္တဂန္ဓရတ္တဆိုတဲ့ဂောစရယုတ်၄ပါးဒီနာမည်အနေနဲ့ကြည့်လိုက်လို့ရှိရင်မြင်အောင်ကြည့်ရူပဆိုတာဝဏဝဏဂန္ဓရတ္တဆိုတာအဝိနေဘောကယုတ်ရှိတယ်မှာရှိလားမရှိဘူးလား ရှိတဲ့အတွက်ကြောင့်ဒါဒီတက်ရှိမာရောတက်မဲ့မာရောရှိနိုင်တယ်တခါဒီတက်တာတက်တာဆိုတာဒီဖြစ်ကြောင်းနှစ်ခုရှိမယ်တက်ရှိရောရဲ့တန်တန်မာရှိတဲ့စိတ္တဇတက်တာရှိတယ်လို့ဥဒ္ဒဇတွေမှာလည်းတန်ရှိနေဒါကြောင့်ဒီဟာတို့ကရေလိုက်တာကဒီဂောစရယုတ်ဒီရူပတက်တာကဏရတ္တဆိုတဲ့ဂောစရယုတ်၄ပါးဒီတက်မဲ့ဆိုတဲ့ဗဟိတတန်တန်တွေမှာလည်း ရအပ်တဲ့အတွေ့အကြုံနဲ့တရှိလို့ရဲ့မနောတ္တမနောဝိညာဏတ္တတို့ဒီမှာမှီလို့မရဘူးလို့သူကပယ်ချပလိုက်ဟုတ်တယ်ဟောဘာကိုယူလိုက်တယ်နောက်တစ်ချက်အနေနဲ့ဘာဝယုတ်ဘာဝယုတ်ကိုများဟာဒီမနောတ္တနဲ့မနောဝိညာဏတ္တကမှီရမလားလို့သူကလိုက်စဉ်းစားပြန်တော့လေဘာဝယုတ်ချို့တဲ့နှပုံးပန်းထုတ်ဒီမှာလေ မနောတ္တမနောဝိညာဏတ္တစိတ်စေတသိက်တွေဖြစ်လို့ရရေဘာဝယုတ်ဘောမှီတယ်လို့လေယူလို့မရပါဆိုပယ်လိုက်ရတယ်နောက်တစ်ချက်ဇီဝိတဇီဝိတဆိုတာဒီသူကလိုချင်တာဒီအဖြစ်
他们在娃娃有地觉得都有钱没得赚你了。谁为啥谁为啥收了来干嘛啥有地股少少你呀的一赚钱。没拿着没拿为娘那这就业秘境给啥股没呀的一赚你呀的我出路表路没呀哪里没拿给拿的钱欧洲。而你欧洲的时候什么时候啊低价定来的欧洲收了来即便有地股超半呀少啊的一赚钱。把这里你们拿着就没呀没呀他什么啊过这样的呢真多的追求他里啊这方面是这样的啥年比大批的追求什么的路标来的他说路线把这见到的标音还得要被见到的他说还得要收扎的第三次的对住的第二有个迷路嘛没呀了不然么个为迷呀没有这个迷呀没说了学习呀不然么有内盘那有的吧嘞马哈不嘎嘞有的呀包也没呀对于对于呢八百钱嘞还得呀为钱嘞追求没拿着呢没拿为呀那这都的没呀你呢休假没说别马的没呀嘞还得呀古大林没呀嘛这得追求他把我有的你呢还得呀说嘞我都有的是八天路出来的好比呢对于母亲家庭萨玛所以呢高斯拉路都啊没以为呢如巴有萨多所比如为都啊以他哎呀嘛本来巴巴多嘞阿巴哎呀阿巴我巴特比如巴掌嘛没表所以嘞哎呀欧萨苏拉嘞里阿威内博嘎有西萨马哈波有里巴耶我那耶干那耶热大耶欧萨耶萨北黑大马我们屁不啦屁得路特不来路西奥的掌萨屁啦没路先拉没地乌